အာရခတတော်ရဲ့ဖော်ဆောင်တဲ့အခြေအနေကိုနော်ခေတ်ပညာတက်လူငယ်တွေဥဆောင်တဲ့အခြေအနေမှာဒီလူမျိုးရေးထောင်ချပေါ့ဗျာနော်လူမျိုးရေးထောင်ချကိုသူဖြည့်ရှင်းပြီးတော့မောင်တို့တိုက်ွားတဲ့ပုံစံနဲ့လူမျိုးရေးထောင်ချတစ်ခုလုံးကိုတစ်ဆင့်ချင်းတစ်ဆင့်ချင်းကျော်လွှားလာတဲ့ပုံစံတအားကိုလေးစားစရာကောင်းတယ်နော်ကမူးရှူတော့ဝင်မတိုက်ဘူးအေးစေးစေးပဲမောင်တို့တေချာလေးစနစ်တကျတိုက်တယ်ပြီးတော့တုတ်ပြက်လာနိုင်တဲ့အခြေအနေတွေအပေါ်မှာသူဖြည့်ရှင်းသွားတယ်နော်ဘယ်လိုပြောမလဲအာဘယ်လိုနည်းနဲ့မှရေပတ်မဝင်အောင်နော်ပြီးရင်ဒီပလိုမတ်ကသတင်းမီဒီယာကိုခေါ်ပြီးတော့ဒီမှာဆက်သုံးပန်းနဲ့ပါပေးမေးလိုက်တဲ့အပေါ်မှာတအားကောင်းသွားတယ်သူချင်းနေနော်အရခတ်တော်မောင်တော်ကိုစေရေးနိုင်လာတဲ့အစရင်အဖက်ဖက်ကအနိုင်ရအောင်လုပ်သွားတာပညာယူစရာပဲနော်လူမျိုးရေးထောင်ချောက်ရှိတယ်စစ်ကောင်စီလုပ်ထားတဲ့နော်ဟိုထောင်ချောက် divide and rule တွေရှိတယ်အကွက်စေးတယ်တစ်စိတ်ချင်းတစ်စိတ်ချင်းဖော့သွားတာနော်သူတကယ်တိုက်မယ်ဆိုသူအင်အားနဲ့ဝင်ဖြိုလို့ရတယ်ဒါပေမဲ့သူအရင်ဆုံးဆွဲထုတ်တယ်လူတွေကိုလူသားတိုင်းဖြစ်နေတာဟာတွေခေါ်ထုတ်တယ်ပြီးရင်ကယ်ဆယ်ရေးလုပ်တယ်တစ်ဖက်ကဖွာနေတယ်ပြီးရင်ကုလသမဂ္ဂတော့ပါသေးတယ်ဖွာလာနော်ဒါပေမဲ့တည်တည်ငြိမ်ငြိမ်ဖြည့်ရှင်းတယ်ဒီပလိုမတ်တရင်းမီဒီယာရောက်လာပြီးတော့ဘုံမူလိုက်ဝင်းထွန်းနဲ့စစ်ကောက်စီနဲ့အာစာကိုမွေးပြီးတော့ပူပေါင်းပြီးတော့တိုက်ပါတယ်ဆိုတာကိုအင်တာဗျူးလာလုပ်သွားတယ်ကဘာအဆင့်ဒီပလိုမတ်ဆိုတာအဲ့ဒါကဘာကြီးကိုနော်တခါတည်းအပီးအင်တာဗျူးတစ်ခုလည်းနဲ့ပြောတာပဲအဲ့ဒီဟာကဘယ်လိုထိအဆင်ပြေလဲဆိုရင်စစ်ကောက်စီကအမျိုးမျိုးအချက်ကွဲတဲ့အခြေအနေတောင်ရောက်သွားတယ်သူမျိုးမျိုးပြောထားတဲ့ NLD အစိုးရလက်ထက်မှာအာစာနယ်ခြားဆောက်စခန်းတွေကိုသူတို့ဝင်တိုက်လို့ပြန်တိုက်ရပါတယ်ဆိုတော့ရိုဟင်ဂျာတွေကိုလူမျိုးတုံးဂျီနိုဆိုက်တာတွေပါတယ်အကုန်လုံးသူကျူးလွန်ခဲ့တာတွေအမေစုရတာမှာတော့ဖြည့်ရှင်းလို့အလုပ်တန်တရားတွေဖြစ်နားလည်မှုတွေလွဲကြတယ်နော်အဲ့ဒါတွေအခြေအနေကိုတေချာပေါက်အရခတ်တော်တို့ဒီအင်တာဗျူးတစ်ခုနဲ့နေပြီးတယ်နော်နောက်တစ်ခုကအဲ့မှလည်းစေရေးဖိအားလည်းပေးထားတယ်စေရေးဖိအားပေးထားတော့လက်ချဆောက်တက်တွေကလက်နဲ့ချချင်းနေတယ်အလံဖြူထောင်းချင်းနေတယ်ဒီဘက်ကနေပြီးတော့နော်သူတို့တင်တန်းခေါ်ပြီးတော့အသေးချက်စစ်သားစုဆောင်ခိုင်းတဲ့ကောင်တွေကမင်းတို့လက်နဲ့ချရင်သိမယ်ဆိုပြီးတော့ပြန်ချိတ်ချတာခံနေရပြန်ရောတော်တော်မိုက်တဲ့နော်စစ်တပ်အလုံးရှင်းလင်းလိုက်တာမျိုးမဟုတ်ပဲနဲ့တုတ်ပန်းအနေနဲ့ဖမ်းမိဖို့မျိုးလင်းတာအဲ့ဒါမှသာပဲအဲ့ဒီပါဇက်ပေါက်တွေပိတ်မှာအဲ့လူခွေရေလူခွေရေအော်တဲ့လူတွေပိတ်မှာနော်ဘာလို့ဆိုရင်အားလုံးရှင်းလင်းလိုက်ပြီဆိုရင်တက်တက်ပြစရာမရှိတော့အခုဆိုရင်မနေဘူးလေနော်အဲ့မှာမေးပြီးတော့တယောက်ချင်းတယောက်ချင်းအဲ့မှာအာဦးအောင်ကျော်မိုးတို့ရိုနေဆန်းလွင်တို့နော်ပြရမှာတခုပြီးတခုနော်အာဘုံမူလိုက်ဝင်းထွန်းနဲ့အာစာနဲ့စစ်ကောက်စီပေါင်းတာတွေပြတယ်အခုလိုမျိုးတစင်ချင်းပြတယ်နော်အဲ့လိုမျိုးကျွန်တော်ကစိတ်ပူနေတာတုတ်ပန်းမရမှစိတ်ပူနေတာအခုတော့ရပြီနော်တုတ်ပန်းနေအများကြီးပဲဒီတော့ဒီမောင်တော်ကိုအာရခတ်တော်တို့တစင်ချင်းတစင်ချင်းသူဖြည့်ရှင်းတာနော်တကယ်ကတောင်ပြိုလက်ဝဲလက်ရမောင်တော်ဒေတာခရိုင်မောင်တော်ခရိုင်ပေါ့ဗျာတောင်ပြိုလက်ဝဲလက်ရတာမှသူအဲ့လိုဒီအယုံအလေးနဲ့မတိုက်ရဘူးဗျာနော်တကယ်ပြင်းလိုက်တာခဏလေးပဲမောင်တော်ကိုသူစနစ်တကျောက်ကိုတိုက်ရတယ်ပြီးတော့တစင်ပြီးတစင်ဖြည့်ရှင်းတာအကောင်းဆုံးနီးလန်းဝယ်ဖြည့်ရှင်းသွားတယ်ဥစားမှုလူငယ်ပညာတက်တွေဖြစ်တဲ့အပေါ်မှာတအားတတယ်နော်မာတို့စားတိုက်ခါစားမှာတောင်ပြူလက်ဝဲစခန်းမှာစစ်ကောက်စီနဲ့ဒီအကြမ်းဖက်လက်နက်ကင်တွေနဲ့အာပူပေါင်းပြီးတော့လုံနေတဲ့ဟာတွေကိုလည်းအထောက်ထားတယ်အာရခတ်တတော်တို့ရတာသေးတယ်နော်ပြီးတခါပါလေအာဆန်ဂူဒေါင်ပေါ့ဗျာ UN ကနေကုလသမဂ္ဂကနေပြီးတော့မာတို့မှထားထားတဲ့ဂူဒေါင်ကြီးကိုအေးကနေပြီးတော့ဖောက်ပြီးတော့နော်အာဝင်ပြီးတော့ယူပါတယ်ပါညာဆိုဒရုန်းနဲ့အမိရရိုက်ပြီးတော့ပြန်တင်ပြလိုက်တဲ့ဥစ္စာမျိုးတွေဟာတအားကိုပဲဒါစိတ်ဆက်တယ်လို့ပြောလို့ရတယ်ဘလိုင်းချီကျူးတော့မဟုတ်ဘူးကျွန်တော်တို့အတူယူရမှာနော်သူ့ရဲ့အပေါ်မှာကျွန်တော်တို့ကကောင်းကွဲဆိုရင်အတူယူတတ်ရမှာနော်အေးအေးမို့လို့တက်ခဲမို့လို့ဆိုပြီးအတူမယူရင်အတူမျိုးတွေကအတုံးမကြတာနော်ပြီးတော့မာတော့တက်တိုက်ပွဲရဲ့ဖော်ဆောင်မှုဟာရှင်းတယ်တစ်ဆင့်ချင်းတစ်ဆင့်ချင်းဘာပြဿနာမှကြီးကြီးမားမားမဖြစ်အောင်ကျွန်တော်စိတ်ပူနေတာနော်ဖြစ်တော့မယ်ဖြစ်တော့မယ်နော်အာဘာလဲเออๆโหတရားဆွဲမဲ့ခြေဒီအခုတောင်မှတရားဆွဲဖို့အထီးတော်စီစဉ်နေတာလေနော်ဖြစ်တော့မယ်ဖြစ်တော့မယ်ဆိုတော့အဲ့တော့ဂယုမဆိုင်လို့မရဘူးနော်အဲ့လိုမျိုးနော်အဲ့လိုမျိုးအခြေအနေဂယုမဆိုင်လို့မရဘူးဘာဖြစ်လို့ဆိုရင် तू อ่ะ diplomacy မှာအထီးကျန်မှာနော်အဲ့တော့ तू อ่ะဂယုဆိုင်တယ်ဖြည့်ရှင်းတယ်ဒါပေမဲ့တခါတည်းလည်းကိုနောက်ဆက်တွဲတွေအကောလုံးပါအာသူတို့တိုက်တော့မယ်ဆိုရင်ထွက်ဖို့နော်ပြည်သူတွေထွက်လာဖို့ဆိုပြီးတော့ထွက်လာပြီးတော့ကြံခဲ့တဲ့ဟာတွေကိုနံပါတ်1နဲ့3ပြည်သူတွေကြံခဲ့နိုင်တယ်ဆိုတော့ဖွဲ့ချန်စိတ်ဖြတ်ပြတယ်စထုတ်ပြန်တယ်ပြီးရင်တိုက်တယ်
ီတော့တဆင်ချင်းလှုပ်သွားတဲ့ပုံမှာပြီးပြင်းတယ်ဗျเนาะကျွန်တော်ဒီပုံမှာပြောနေလို့ကျွန်တော်ဘာမှမျှော်လင့်ချက်မရှိဘူးကျွန်တော်တို့မျှော်လင့်ချက်ကသူများတိုက်သွားတဲ့ဟာကိုပြီးသူဒီတခြားအဖွဲ့တွေကအတူယူသင်ငန်းစာယူရမှာเนาะအဲ့လိုအဲ့တခုပဲရှိတယ်ခံစားချက်တွေပါတွေရှိသေးတယ်အဲ့မှာအမျိုးမျိုးပုံဖော်နေတဲ့ဟာတွေပြီးတော့အာဒရုန်းနဲ့ဘုံကျဲတာတွေပါတွေเนาะအဲ့မှာရှိသေးတယ်အဲ့ဒီဟာတွေကလုံးလဲတက်တိတ်အနေနဲ့သူကပြန်ထွက်လို့ရပါပြီ။နော်။အပီပီဆိုင်ရာတတင်းမီဒီယာတွေနဲ့ချိတ်ဆက်ထားတဲ့အခြေအနေအင်တာဗျူးလာမေးတဲ့အခြေအနေတွေတခြားလေးတောက်တက်ကြည့်တအားကိုပဲတိကျပြီးတော့ဟိုလိုအပ်တဲ့နေရာမှာလိုအပ်တဲ့လိုတင်းတင်းမမတင်းတင်းတုတ်ပြန်နိုင်တယ်။နော်။ကုလသမဂ္ဂကလည်းမမတင်းတင်းပဲတုတ်ပြန်တယ်။နော်။နိုင်ငံရေးလူမှုဖိအားလူမျိုးရေးထောက်ချောက်ချိတ်ဆက်မှုရှိတဲ့တိုက်ပွဲမှာတော့တိုက်ပွဲရောတာမန်တိုက်ပွဲမဟုတ်။နော်။ပြီးတော့နောက်ခံနိုင်ငံရေးဘေးရင်အာတမိုင်းနောက်ခံပေါ့ဗျအဲ့ဒါလည်းပါပတ်သက်တဲ့အထိအရေးကြီးတဲ့အခြေအနေရှိတယ်เนาะပြီးတော့ပြည်တွင်းအင်အားစုတွေမှာခိုင်မာတဲ့စစ်ရေးဆွမ်းအားဟာနိုင်ငံရေးထိချုပ်ဘက်ကိုလာတာเนาะအဲ့လိုမျိုးအခြေအနေကိုအမျိုးသားနိုင်ငံတော်အဆင့်ကိုတက်လန်းတာပေါ့ဗျာเนาะဒီလိုမျိုးအခြေအနေဖြစ်လာတယ်ဒီတော့အချိန်အကြဟိုမြန်တာနဲ့လောတာတွေပါတွေကိုမစီစဉ်ဘူးတဖြည်းဖြည်းတဖြည်းဖြည်းเนาะစနစ်တကျတိုက်သွားတာတွေ့ရတယ်တကယ်တောင်ပြိုလက်ဝဲလက်ရောက်တိုက်တာတော့ဒီလောက်မဟုတ်ဘူးเนาะစစ်ကောက်စီရဲ့အနာဂတ်မှာเนาะသူတို့ပြဿနာကြီးနဲ့ကြံခဲ့မဲ့အခြေအနေကိုလည်းအာရခတတ်တော်တို့ဖြေရှင်းပြသပဲတေချာတာသူတို့ရောက်သွားပြီးရင်တော့เนาะလူမျိုးရေးအာပြင်းပြထထန်ကိုကြံခဲ့မဲ့ထင်တော့ကျွန်တော်ကအဲ့လိုမျိုးအခြေအနေမဟုတ်ဘဲနဲ့ပြီးသွားလာတဲ့အခြေအနေဖြစ်နေပြီเนาะဘာဖြစ်လို့ဆိုရင်ကျွန်တော်တို့ထင်တော့ကเนาะအဲ့လောက်ဒီဖွားနေမှာတော့တေချာတယ်ပြဿနာတော့တေချာပါဖြစ်ပြီးနောက်ရှင်းရအောင်မဲ့ပေါ့ဗျာထင်နေတာမဟုတ်ဘူးဗျအခုချိန်တွေမှာတော်တော်ကောင်းတယ်เนาะဒီမာတော်မျိုးနဲ့အနီးမှာရှိတဲ့ဒီဒေသခံတွေရဲ့လူထုဒီကြိုတင်ပြင်ဆင်ထားတဲ့အာရခတတော်တို့ရဲ့အမျိုးသမီးအာလူထုဆက်ဆံရေးပေါ့ဗျာတအားကောင်းတယ်เนาะဟိုစနစ်တကျတင်ကြားပေးတော့လာတွေ့ရတယ်ဒီမျိုးသမီးတွေရဲ့ဆက်ဆံရတဲ့ပုံတွေเนาะဟိုရင်းနှီးနှီးဖြစ်တဲ့ဖော်ရွေတဲ့ပုံတွေတင်ကြားပေးတော့လာတော်တော်ကောင်းတယ်ဒီလိုမျိုးအခြေအနေတွေတွေ့ရတယ်ဒါကကျွန်တော်တို့အတူယူတင်တာเนาะပြီးရင်အယက်သားတွေရဲ့ဒီလူနေမှုဘဝတွေပေါ်မှာကြီးကြီးမားမားရိုက်ခတ်နိုင်တယ်เนาะဦးအောင်ကျော်မှုပြောသွားတယ်เนาะဒံယာပေါ်မှာဒုတ်ပြန့်ကြရင်ပို့နာတယ်ဆိုတာเนาะကျွန်တော်တို့နိုင်ငံမှာကဒံယာကင်းတဲ့လူမရှိပါဘူးเนาะရိုဟင်ဂျာတော့ပဲဒံယာရှိတာမဟုတ်ဘူးเนาะမနာတိုက်ရင်တော့ဒံယာပဲရှိမလဲဗျာเนาะနာတိုက်တဲ့လူတိုင်းဒံယာရှိတယ်စိတ်တန်ရာလည်းရှိတယ်เนาะအပြင်တန်ရာလည်းရှိတယ်အကုန်လုံးရှိတယ်ဒီတော့တန်ရာပေါ်မှာဒုတ်ပြန်ကြရင်တန်ရာအကြီးသေးပဲกว่าတယ်เนาะသူကတော့ပြောရတယ် BOA မှာအင်တာဗျူးမှာတန်ရာပေါ်မှာဒုတ်ကြတဲ့ခါကျရင်ပူနာလဲဆိုရခန်းစားချက်ဆိုဒီတော့ဒီဖက်မှာလည်းเนาะဒီပဒာမီလူလူမဖြစ်အောင်ပါဒုက္ခတွေရောက်ပြီးတန်ရာအကြီးကျယ်အဲ့ဒါကိုတစ်ခါထပ်ပြီးတော့เนาะဒုတ်လာကြတဲ့ဥစ္စာလည်းချိတာပဲကျွန်တော်တို့တကယ်ကเนาะမနာတက်လို့အမတ်မရှိလို့ဒံယာကိုမိမိပြပြလုံးပစ်လိုက်တာဒံယာဟာကျွန်တော်တို့နိုင်ငံမှာလူသားလူတိုင်းမှာရှိတယ်เนาะအမတ်မရှိတာကျွန်တော်တို့ကเนาะအမတ်မရှိတော့ဗျာဒံယာရှိမှလည်းမသိဘူးယူချင်းအဆောက်ပြီးတော့เนาะစစ်ကောက်စီကကြက်ချံတစ်ချံလုံးတိတ်ထားတယ်ကြက်ဥဆက်လုံးစီဝေပေးတာကိုတာယာပြီးတော့ပြန်ပြန်ပြီးတော့ပတ်သွားတာတကယ်ကြက်ချံပြည်သူဟာပြည်သူဥစ္စာကိုဘလိုင်းတိတ်ပြီးမှเนาะကျဥ်ဆက်လို့စီဝေပေးတဲ့ဥစ္စာကိုပျော်ပြီးတော့တဖြည်းဖြည်းနေသားကြသွားပြီးတော့အဲ့ဒါအမတ်မရှိတာအဲ့ဒါဒဏ်ရာကရှိပြီးသားကိုဥစ္စာကိုဗလိုင်းရဲယူသွားတယ်ကိုလည်းနော်လိုတလိုလှုပ်ပြီးတော့ပေးတဲ့ဥစ္စာကကျွန်တော်တို့ခံခံပြီးတော့လုံနေတော့ကျွန်တော်တို့အတော့မကြတဲ့အခြေအနေတွေအဲ့ဒါဒါလည်းဒဏ်ရာပဲနော်ဒီတော့လူမျိုးတော့တတ်ဖြတ်တာတော့ဟုတ်တယ်ဒါပေမဲ့တခြားဒေသတွေတိုင်းရင်းသားလူနည်းစုတွေခံစားခဲ့ရတာလည်းဒဏ်ရာပဲဒီတော့ဒဏ်ရာဆိုတာတော့ဗျာနော်ဟိုဘယ်သူမဆိုတော့တစ်ဖက်ကိုမြင်တယ်ကိုချင်းစာပြီးတော့ခံစားပေးနိုင်တန်းရာရှိတာပဲနှလုံးသားရှိတဲ့လူတိုင်းတန်းရာရှိတာပဲကျွန်တော်တို့เนาะမြင်နေသိနေကြတဲ့ဒီမှာခြေထောက်တွေပြတ်တယ်เนาะစိတ်အားငယ်ရတဲ့မိသားစုတွေနဲ့တကွဲတပြားဖြစ်တယ်မျက်ရည်နဲ့မျက်ခွက်တနေ့တနေ့ဒါတွေတန်းရာပေါ့အဲ့ပုံမှာထပ်ပြီးတော့တိုက်ပေါ်လာလို့ပြေးလိရပြန်ပြီဒါလည်းတန်းရာပဲရိုဟင်ဂျာလောက်ပဲမွတ်စလင်လောက်ပဲမဆနာဘဲနဲ့ပြောတာမဟုတ်ဘူး real politics အခြေအနေမှန်နဲ့ကြည့်ပေးဖို့လိုတယ်เนาะဒီအခြေအနေမှာ तू ကဟိုဘက်မှာကိုဒဏ်ရာရှိရဒီဘက်မှာเนาะနှလုံးသားနဲ့ကြည့်လူသားချင်းနဲ့ကြည့်ဆိုတော့လူသားချင်းကเนาะဟိုဘက်ကိုတအားဆောင်းနေတယ်
တကယ်ကမြန်မာနိုင်ငံမှာ UNG မြို့သားညီညွတ်ရေးအစိုးရဆိုရင်မြန်မာပြည်သူလူထုရှင်းရှင်းပြောရဒီမိုကရေစီဆိုတာလူအများစုဘက်ကိုလိုက်ရတာနော်လူအများစုဘက်ကိုလိုက်ရတယ်လူအများစုတန်ရအောင်ကြည့်ရတယ်အဓိကကမြန်မာနိုင်ငံမှာဥဆောင်တဲ့အစိုးရအဖွဲ့မှာပါတယ်ဒီတော့မြန်မာနိုင်ငံဘက်ကိုပို့ကြည့်ရမှာနော်အဲ့လိုမျိုးပြီးတော့အဲ့မှာလည်းသူတို့အမျိုးမျိုးပြောနေဆိုနေကြတကယ်တကယ်ကတော့ကကနနလည်းတိတာလည်းမဟုတ်ဘူးနော်ဒီတော့သုံးခါတစ်ခါလောက်နှစ်ခါတစ်ခါလောက်ပြောမယ်ဆိုတော့လက်ခံသေးတယ်ဗျာနော်တီပေါ်မှာဘုံတွေအချက်58လောက်ကျဲတယ်သေနေတာဘလိုင်းနော်ဒီတော့ဟိုမှာကသေတာမသေတာလောလောဆယ်မှာတော့ဒဏ်ရာပေါ်မှာဒဏ်ရာကြမှာဆိုပြီးတော့စိုက်ပူနေတာဒီမှာကတကယ်ဘုံကျဲခံသေးတယ်ဘလိုင်းလာရှုမြို့ထဲမှာပြည်သူလောင်းတွေပြန့်ကျဲနေတယ်သေနေတာအများကြီးနော်တခြားနေရာမှာလည်းအများကြီးဒီတော့အနည်းဆုံးကတော့လူတိုင်းလူတိုင်းမှာကျွန်တော်ပြည်တွင်းမှာစိုက်ဒဏ်ရာအနည်းဆုံးရှိတယ်နော်တတခေါက်ခေါက်နဲ့မကြည့်မနှက်ဖြစ်နေတဲ့ဒဏ်ရာဟာဒဏ်ရာပဲအဲ့ဒါလည်းနော်ဒီတော့ဒဏ်ရာဟိုဥမာဟိုအနာဟောက်ပြန်ဆော့ပေးပြီးတော့နော်ပုတ်ဖော်မဲ့ဒဏ်ရာမျိုးပြဿနာတက်လာစေမဲ့ဒဏ်ရာမျိုးတော့ပုတ်ဖော်နေတာမျိုးတကယ်ကမဟုတ်ပါဘူးနော်သူတို့ဟာစကားပြောတော့ကောင်းပါလေအေးအေးလေးနဲ့ပေါ့နော်ဒါပေမဲ့တချမ်းကပ်ဖြစ်နေတယ်လို့ပဲနော်ဒီတော့လက်ရှိ real politics နဲ့အခြေအနေအမှန်ကို theory အမှန်နဲ့ဆန်းစစ်မဲ့ဆိုရင်အခြေအနေတွေကခြုံငုံပြီးတော့တွေးလို့ရပါတယ်เนาะဟုတ်ဒီတော့ပြည်ထဲမှာအငင်းပွားနေတဲ့အခြေအနေတွေလူမှုရေးဘဝတွေအကုန်လုံးဟာတကယ်ကเนาะစစ်ပွဲအခြေအနေမှာအနိုင်ရလူစုံနဲ့ကြည့်နေတာတကယ်ကနောက်မှနောက်ပိုင်းမှာအတူတူဘဝရှင်တန်နေထိုင်သွားမဲ့တဟဆတာအခြေအနေတခုကိုဘာမှမစင်စားတော့ဘူးဟောဒီတော့ဟိုတကယ်ကဒီစစ်ပွဲကလာဆိုတော့နိုင်ငံကြီးကเนาะတစ်ချက်လောက်ပဲသွားရတဲ့အခြေအနေပဲပြီးရင်သွားဆက်ပြီးတော့သွားရမယ်တိဆောက်ရေးကလာတွေမှာတဟဆတာဖြစ်အောင်သွားရမယ်ဟာအများကြီးကြံသေးတယ်เนาะဒီတော့ဒါတွေကိုပေါ့ထက်စင်းစားဖို့လိုတယ်ဒီလူဒီလူတွေကမောင်းထုတ်နိုင်ဘယ်မှာသွားနေရမှန်းတော့မသိဘူးเนาะရှင်းရှင်းပြောရင်ဒီလူခွေအော်နေတဲ့လူတွေကဒီရိုဟင်ဂျာမွတ်စလင်တွေပေါ့ဗျာသူတို့ကသူဘလူဘက်ခေါ်ပေါ့ဘင်္ဂါလီဘက်ခေါ်ပေါ့ဒီလူတွေရဲ့အကျိုးစီးပွားအတွက်လမ်းပြမိပုံတစ်ခုခုကိုနော်အမုတ်တရားနဲ့မဟုတ်ဘဲနဲ့ဖော်ဆောင်ပြရမှာဖော်ဆောင်ပေးရမှာပါရီမန်လည်းမသိဘူးနော်အာရခတတ်တော်ဒေတာပေါ်မှာအဲ့လိုမျိုးအခြေအနေကိုအာရခတတ်တော်ပြဿနာဖြစ်နေအောင်မုတ်တီးအောင်ပုံဖော်ရမှာမဟုတ်ဘူးနော်သူတို့တွေရဲ့အတက်ဘဝရေရှည်လုံခြုံဖို့အတွက်ပြောပြဆိုပြပြီးတော့လမ်းကြောင်းပုံဖော်ရမှာအခုကအဲ့လိုမဟုတ်ဘူးနော်အိုးတတ်တယ်ကြီးပဲဒီတော့ဒီဘက်ကတတ်တဲ့လို့တော့မိပြင်မှာရှိတဲ့အခြေအနေကဒေါသကြီးထွက်ပြီးတော့ဟိုအချင်းချင်းမှာကြာလာရင်တဟဆသာဖြစ်ပြီးတော့ချစ်ချစ်ကိတ်ကိတ်နေသွားမှအခြေအနေမျိုးမဖြစ်နိုင်တော့ဘူးတကယ်ကလမ်းကြောင်းပုတ်ဖော်ပြီးတော့အခွင့်အရေးကိုတောင်းဆိုရမှာပြောတော့ဖိအားပေးနေတာနော်ဒီအများကြီးတော့85 90ရာခိုင်နှုန်းတော့ရှိတယ်မောင်တော်မှာရိုဟင်ဂျာမွတ်စလင်တွေကြီးပဲနော်ဒီအခြေအနေကိုဘယ်လိုပြောမလဲဒီလူတွေရဲ့အကျိုးစီးပွားကိုတကယ်လို့အဲ့ဒါတကယ်ကိုနားလည်ပေးတဲ့ဆိုရင်သူတို့ရဲ့အကျိုးစီးပွားတိုးတက်ရတိုးတက်ကြအောင်ပြောရမှာနော်ထားလိုက်တော့ဒီတော့အကျိုးဆက်တွေကိုနော်အာရခတတ်တော်လို့ပုံဖော်တဲ့နေရာမှာတော့တကယ်ကြိုက်ပါတယ်ဒီတစ်ခုတော့မောင်တော်မှာကျွန်တော်ထင်တာကနော်လူမျိုးရေးဒါမှမဟုတ်လည်းပြဿနာတော့တေချာပေါက်ကြံခဲလိမ့်မယ်ပေါ့ဗျာစေရေးနိုင်ရင်နိုင်မယ်အခုကအဲ့လိုမဟုတ်တဆင်ချင်းပုံဖော်သွားတာ तू ကနော်အလို့တကြီးလည်းမတိုက်ပါဘူး तू တကယ်တိုက်မယ်ဆိုရတယ် तू အင်အားနဲ့ white paper ဆိုတာနော်တိုက်တာတပြင်းလုံးကိုတိုက်နေတာပဲဆိုတော့တဆင်ချင်းတိုက်လို့ရတယ်ဒါပေမဲ့ तू အလောတကြီးမလုပ်ဘူးတုတ်ပြန့်သေးတဲ့ဥစ္စာတုတ်ပြန့်တယ်နော်195ဖွဲ့တော်မှာတုတ်ပြန့်နိုင်တယ်ဒီတော့ဒီပရိုမစီမှာလည်းသူတို့တွေဟာနိုင်ငံတကာဆက်ဆံဖို့အတွက်ရောသူမျိုးသူတို့ပြင်ဆင်ထားတဲ့အခြေအနေကောင်းကောင်းတွေ့တယ်အဓိကလူထုနဲ့ဆက်ဆံတဲ့နေရာမှာနော်ဟိုလူထုဆက်ဆံရင်းနှီးနားတွေကိုကောင်းကောင်းပုံသွင်းပေးထားနိုင်တယ်အဲ့ဒါအဓိကပဲနော်လူထုကမူတည်ပြီးဖြစ်လာရမှာဒီစတက်တွေဆိုတာဒီတော့မာတော့ရဲ့စေရေးချင်းတွေကပြီးနေပါပြီတန်ရှင်းလုံးနေတဲ့သဘောပေါ့ဗျာခုနပြောသလိုเนาะဟိုပြီးနေတဲ့ဟာတွေနည်းနည်းပပရှိမယ်အဓိကတင်းခန့်နေတာကဟိုကောင်တွေเนาะအာမွတ်စလင်စစ်သွေးကြောပုံစံမျိုးဖြစ်နေဟာတွေတင်းနာပါသွားထည့်ပေးလိုက်တော့เนาะအဲ့ဒါတွေသွားမလုံးနဲ့သူတို့စီမှာလူသွားအရင်မြင့်เนาะခလေးတွေအများကြီးပဲချက်ချင်းเนาะဟိုမွတ်စလင်တတ်တော်ကြီးတပါတီထောင်လိုက်လိမ့်မယ်ခဏလေးနဲ့တအားမြန်တယ်အခုစစ်ကောင်စီနဲ့ချစောက်တက်တွေကလက်နဲ့ချပါမယ်ဆိုတော့မှသူတို့ကပေးမချဘူးเนาะသ
သူတို့အတင်းအကျပ်စစ်မှုထမ်းခေါ်ပြီးစစ်တင်ထားပေးတာလားဘလောက်မှမရှိသေးဘူးနော်ချက်ချင်းဖိအားပေးတာဘလောက်ထိလဲဆိုရင်ပြီးတော့နော်အပြန်ချိုးလိုက်မယ်ဆိုရင်ကျွန်တော်တို့တကယ်သဘောကျတဲ့မာတော်မျိုးအောင်ပွဲပေါ့ဗျာနော်ပြီးတလောက်ဖြစ်နေပါပြီစစ်ရေးနိုင်ငံရေးဒါလူမှုရေးရေရှည်ဘဝအခြေအနေတွေအကျပ်တဲတွေတွေ့ပါပုတ်ဖို့တယ်အမျှော်မြင်ရှိတယ်နော်ဟိုအိုကြီးဥမာတွေကအသက်ကြီးပြီးသားအမျှော်မြင်မရှိတာပြီးတော့အခြေအနေကိုမပီးသေးဘူးဒါဟာယခိတလမ်းစဉ်မှာဆက်တိုက်ပုတ်ဖို့တိဆောက်နေတဲ့အခြေအနေယခိတအိမ်မဲဆိုတာအဲ့ဒါဒီတော့တစ်ဆင့်ချင်းတိဆောက်နေရတဲ့ဥစ္စာတိုင်းသွားတာကျွန်တော်တို့နိုင်ငံဟာအဲ့လိုဖြစ်နေပြီဘာဖြစ်လဲဆိုရင်နော်တစားစီဖြစ်သွားပြီလို့သာမှန်လိုက်တော့ဘာဖြစ်လို့အခြေအနေကဒီလိုဖြစ်နေပြီနော်ဘယ်ကင်တော့လဲလက်နဲ့တွေဘလို့မှပြန်ဖြုတ်လို့မရဘူးလက်ရှိမှာဘယ်သူမှလည်းအတတကြီးပေးမှာမဟုတ်ဘူးအယူကြီးလည်းဖြုတ်လို့မနိုင်ဘူးဒီတော့နော်ကိုရောက်ရှိတဲ့ data ကနေတိဆောက်ပြီးတော့အကောင်းဆုံးပုတ်ဖော်ပြီးတော့နော်ကြိုးစားပြီးတော့တိဆောက်ပြီးတော့တဖြည်းဖြည်းနဲ့အဲ့ဒီအရခတတော်တွေရခိတလမ်းစဉ်ပုံစံမျိုးတိဆောက်မဟာမိတ်တွေယူအဲ့လိုမျိုးနဲ့သွားမှာနော်တေချာတာကတော့အမြော်မြင်ရှိရှိနဲ့တိဆောက်အောင်မှာအဲ့ဒါမှပြည်တွင်းတည်ငြိမ်မှာမဟုတ်ရင်မရဘူးနော် SSRDDR ကိုဘယ်လိုမှလုပ်လို့မရတော့ဘူးလက်နဲ့ဖြုတ်သိရေးနံမြေပိုင်ချူးမပညာတွေကမင်းရပါကောင်လဲငါကပါကောင်လဲအညာမှာနော်သွားလို့တော့မရတဲ့ချိန်နေအဲ့ဒါပြီးွားမတာပဲအပြည်ပြည်ဆိုင်ရာထောက်ခံမှုကိုတွားမှာနော်ကိုယ်နိုင်ငံတည်ငြိမ်အောင်ပြည်တွင်းမှာတည်ငြိမ်အောင်အရင်လုပ်ပြီးမှပြည်ပြည်ထောက်ခံမှုအစိုးရပုံရိပ်ဖက်ကတွားမှာနော်မဟုတ်လို့ကတော့စစ်ကောက်စီကိုပဲပြပနိုင်ငံတွေကတွန်းတင့်မှာပဲနေရာပေးမှာပဲနော်ဒါလေးတော့တိဖို့လိုပါလေဗျာ